ပညာရေးလိုလားတဲ့ကလေးငယ်တွေအတွက်အခမဲ့ပညာဒါနကျောင်းတွေကိုဒေါ်စန်းစုကြည်ရဲ့လက်ညှိုးမှုနဲ့မြန်မာပြည်နဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေကဒေသခံပြည်သူလူထုတွေနဲ့ပူးပေါင်းပြီးဖွင့်လှစ်လာနိုင်ခဲ့ကြပြီဖြစ်ပါတယ်။ကျွန်တော်တို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကကျွန်တော်တို့ရဲ့ခေါင်းဆောင်လူထုခေါင်းဆောင်ဒေါ်စန်းစုကြည်အခြေချုပ်မှာလွှမ်းမြောက်လာပြီးတဲ့အစီအပိုင်းမှာတိုင်းပြည်ရဲ့အနေအထားအခြေအနေများကိုလေလာတုံးတက်တဲ့နေရာမှာတိုင်းပြည်ရဲ့လူအချက်များတဲ့မှာအရင်ဆုံးဆောင်ရွက်ရမယ့်ဥစ္စာဥစ္စာပြည်လုံးကအဖြစ်ကျွန်တော်ပညာရေးဆောင်ရွက်မှုကိုအရင်ဆုံးကျွန်တော်တို့ခြေလှမ်းထားခဲ့ပါတယ်တွန်တင်းမြို့နယ်တောကြီးတန်းမှာရှိတဲ့တက္ကသိုလ်ဝန်ထမ်းဘာသာစုံအခမဲ့ပညာဒါနကျောင်းကိုတွန်တင်းမြို့နယ်ဖွဲ့ချုပ်ဖွဲ့ဝင်နေတဲ့ဆရာဆရာမတွေစုပေါင်းပြီးဇွန်လ18ရက်နေ့ကဖွင့်လှစ်ခဲ့ပါတယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပညာရေးကွန်ရက်နဲ့ရမရဖလူရှင်တွေစုပေါင်းလှူဒါန်းတဲ့အတွက်တက္ကသိုလ်ဝန်ထမ်းဘာသာစုံအခမဲ့ပညာဒါနကျောင်းကိုကျောင်းသူကျောင်းသားအယောက်190ကျော်200နီးပါးအထိလက်ခံတင် जा ပေးနိုင်ပြီဖြစ်တယ်လို့သိရပါဗျ။ဟောနော်ကျွန်တော်တို့ကိုကြီးထောက်ပံ့တဲ့အဖွဲ့အစည်းတွေမပေါ်လာသေးဘူးပေါ့နော်အဲ့ဒီပါ။ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ဒီကျောင်းသားအယောက်ဆယ်ယောက်ကိုကျွန်တော်တို့ကအင်္ဂလိပ်စကားပြောနေဟောနော် speaking တင်တန်းနေကျွန်တော်ပေးတယ်စကားပြောတင်တန်းနေပေးတယ်။ပေးတဲ့အခါကျတော့ကျွန်တော်တို့တခြားကျောင်းသားတွေကလာတော့တက်ချင်တယ်။ဘာဖြစ်လို့လာမတက်လာလဲဆိုတော့တခြားကျောင်းနေရနေပြီးတော့တဘာသာလေးလာတဲ့ရတဲ့အခါကျတော့အင်္ဂလိပ်တဘာသာလေးလာတဲ့ရတဲ့ခါကျတော့တခြားကျောင်းတွေကလက်မခံနိုင်တဲ့ခါကျတော့ကျောင်းသားတွေကခက်ခဲတာပြရတယ်။ပြရတဲ့ခါကျတော့ဒီနေ့မှကျွန်တော်တို့ကိုယ်စီရင်ကျွန်တော်တို့ရဲ့ဟောရခေါင်းဆောင်ဖြစ်တဲ့ဒေါန်စန်းစုကြည်နဲ့အငယ်ဥလာတေမွန်နဲ့မြန်မာ့ကိုရက်ကနေပြီးတော့ဝိုင်းဝန်းကူညီပြီးတော့ထောက်ပံ့တဲ့ငွေ၄သိန်းနဲ့ကျွန်တော်တို့ဒီကျောင်းလေးကိုမတ်တည်ပြီးတော့ဒီလိုခုလိုပဲကျောင်းသားအယောက်190 200လောက်ကိုကျွန်တော်လက်ခံပြီးတော့တင်ကြားပေးနိုင်တာဖြစ်ပါတယ်။ဖွင့်ပွဲမှာကျောင်းသူကျောင်းသားတွေနဲ့ရမရဖတွေပညာရေးကွန်ရက်ဖွဲ့ဝင်တွေနဲ့တွန်တင်းမြို့နယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေတက်ရောက်ခဲ့ကြပြီးကျောင်းသူကျောင်းသားတွေအတွက်အထူးရှင်တွေမှကျောင်းသုံးပစ္စည်းတွေကိုလည်းလူပြန်ခဲ့ကြတယ်လို့သိရှိရပါတယ်ရှင်။